မင်္ဂလာပါကျွန်တော် diversity ရမှုထက်ဖြစ်ပါတယ်ကျွန်တော်ဒီနေ့တော့ကျွန်တော်သင်ခန်းစာရဲ့အပိုင်း5ဖြစ်တဲ့နေရာလွတ်တွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့နေရာလွတ်တွေကိုပုံမကောင်းမွန်စွာအသုံးပြုတင်နေဆိုရင်ကျွန်တော်အနေနဲ့အချက်၄ချက်ကိုတည်ထားဖို့လိုအပ်ပါတယ်အဲ့ဒါရောပါလဲဆိုတဲ့အခါကျတော့ကျွန်တော်ကနေရာလွတ်တွေရဲ့ကောင်းကျိုးတွေနောက်တစ်ခုကကျတော့ပုံတရံရှိအစိပ်ပိုင်းနဲ့နေရာလွတ်တွေရဲ့အကြောင်းရင်းနောက်တစ်ခုကကျတော့တက်ရှိနဲ့တက်မဲ့နေရာလွတ်တွေအကြောင်းနဲ့နောက်ဆုံးတစ်ခုကကျတော့ရိုးရှင်းမှုနဲ့အလှဆင်မှုရဲ့ကွာခြားချက်တွေဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ပထမဆုံးအချက်ဖြစ်တဲ့နေရာလွတ်တွေရဲ့ကောင်းကျိုးကိုကျွန်တော်တစ်ချက်လေးပြောပြသွားပြပါမယ်အဲ့တော့ကျွန်တော်ဒီဇိုင်းတွေမှာနေရာလွတ်တွေကောင်းအသုံးပြုခြင်းအဖြစ်ပထမဆုံးအနေနဲ့ကျွန်တော်ကအစင်တန်းမြင့်မှုတွေကိုခံစားရတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့အစင်တန်းမြင့်မှုတော့ပြောမယ်ဆိုရင်အစင်တန်းမြင့်တဲ့အတိုင်းဝိုင်းနဲ့လူနဲ့အတိုင်းဝိုင်းနေရာများစွာဖြစ်ကြရင်သူတို့ကအလုံများတယ်။အလုံများတဲ့အတွက်ကြောင့်သူတို့ကအချိန်မပေးနိုင်ဘူး။ပြောမယ်ဆိုအချိန်ကိုအပူစားသားရဲ့တိတ်ပြီးစိတ်ဝင်စားဘူးအဲ့ဒါကြောင့်သူတို့ကဒီ design တွေကိုကြည့်ရနေရမျိုးသူနဲ့ interact လုပ်တဲ့အရာဝတ္ထုတွေမှာလည်းသူတို့ကတိတ်စိတ်မရှိတတ်ကြအောင်အဲ့ကြောင့်သူတို့ကိုရည်ရွယ်တဲ့ design တွေပိုင်းမှာကြာရင်ကျွန်တော်တို့အနေနဲ့ lesbian ဖြစ်လာလေပို့ပြီးတော့ design တွေကရိုးရှင်းလာလေဖြစ်တယ်ဘာကြောင့်လဲဆိုတော့ကြောင့်သူတို့ရဲ့စိတ်ကငကိုတွေကမှအလုပ်ကိစ္စတွေတဖြည်းဟိုင်းနဲ့များပြီးသားဖြစ်တဲ့ကြောင့်ရှုပ်ထွေးတဲ့ design တွေသူတို့ကမကြိုက်တယ်အဲ့အတွက်ကြောင့်ရိုးရှင်းတဲ့ design တွေကနောက်ပြီးတော့တနည်းအားဖြင့်ပြောမယ်ဆိုနေရာလွတ်တွေများတယ် white space များတဲ့ design တွေကပို့ပြီးတော့အစင်တန်းမြင့်မှုတွေကိုကျွန်တော်တို့ပေးစွမ်းနိုင်တယ်နောက်တစ်ခုကကြောင့်အရေးသွင်းမြင့်မှုကလည်းခုနဒီအစင်တန်းမြင့်မှုနဲ့ပုံတရံတူရဲ့ဘာကြောင့်လဲဆိုတဲ့အခါကျတော့အရေးသွင်းမြင့်တဲ့ပစ္စည်းတွေကြောင့်အများကြီးပြောနေကြမလို့သူတို့ကိုယ်တိုင်ကအောင်မြင်မိတာဖြစ်တဲ့အတွက်ကြောင့်သူတို့ကရိုးရှင်းလေးပြအောင်နေပဲအရေးသွင်းမြင့်မှုကိုပြောမယ်ဆိုတီးပြီးသားဆိုတဲ့ခံစားမှုမျိုးတိဆောက်ပြီးသားဒီ brand တွေအနေနဲ့ဆိုရင်ရိုးရှင်းလေးနဲ့ပဲ design တွေကိုချွန်ညာလို့ရတယ် white space ကိုအများကြီးသုံးလို့ရတယ်ဆိုတော့အဲ့လိုအခြေအနေမျိုးကြီးကကျွန်တော်တို့ design မှာအရေးသွင်းမြင့်မှုဆိုတဲ့ခံစားမှုမျိုးကိုကျွန်တော်တို့ပေးစွမ်းနိုင်တယ်နောက်တစ်ခုကကြောင့်ဗာလဲဆိုတဲ့ခါကျတော့ကျွန်တော်ကဒီ white space တွေကိုပို့သုံးလေကျွန်တော်ကဒီကျွန်တော်ရဲ့ design တွေမှာနေရာလွတ်တွေကိုပို့သုံးလေကျွန်တော်က design တွေကပိုရှင်းလာလေဖြစ်ပြီးတော့နောက်တစ်ခုကကျတော့တရားဘယ်ပိုင်းတရားစာနဲ့ဒါနေရာနေရစသဖြင့်ပေါ့နော်ဘယ်နာနဲ့အပိုင်းဒီကျွန်တော်ပြောမယ်ဆိုတနည်းအားဖြင့် region တွေကိုကျွန်တော်ကကိုယ်ပြပြနားလည်လာတယ်ပေါ့နော်ဒါကတော့ပြောမယ်ဆိုနေရာလွတ်တွေကိုအသုံးပြုခြင်းရဲ့ကောင်းကျိုးတွေပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေရာလွတ်တွေကိုကျွန်တော်အသုံးပြုတော့ကျွန်တော် design တွေမှာအသုံးပြုရမယ်ဆိုရင်ပထမဆုံးတည်ထားတဲ့ချက်ကဘာလဲဆိုတဲ့အခါကျတော့ပုံတရံရှိအစိပ်ပိုင်းနဲ့နေရာလွတ်တွေရဲ့အကြောင်းပဲဖြစ်တယ်အဲ့တော့ကျွန်တော်အခုဒီပုံလေးကိုကြည့်လိုက်မယ်ဆိုရင်တော့ဒီ backman ပုံကိုကြည့်လိုက်တာ ਨੇ ကျွန်တော်အရွယ်စားတဲ့ပမာဏတန်းမှာပြောခဲ့သလိုမျိုးပဲကျွန်တော်ကဒီကောင်ကပြောမယ်ဒီကောင်ကိုကျွန်တော်ကပုံရင်းတစ်ခုအနေနဲ့တတ်မှတ်လိုက်မယ်ဒီကောင်ကိုနောက်ခံတစ်ခုအနေနဲ့တတ်မှတ်လိုက်မယ်အဲ့တော့ဒါကကြတော့ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ပုံများတဲ့ဟာပုံကျယ်ဝဲ area နောက်ခံပုံနဲ့ဟာပုံရိပ်နေကျွန်တော်အုံနောက်ကတတ်မှတ်တယ်အဲ့လိုမျိုးပုံရိပ်ရှိနေတဲ့နေရာတွေကိုကျွန်တော်ကဘာလို့ခေါ်လဲဆိုတဲ့အခါကျတော့ကျွန်တော်ကပုံတရံရှိအစိပ်ပိုင်းတွေလို့ခေါ်တယ်ပုံတရံနေရှိနေတဲ့ design အစိပ်ပိုင်းတွေပေါ့နော်ဆိုတော့ပုံတရံရှိစိပ်ပိုင်းတနည်းအားဖြင့်ပြောဆို positive element တွေလို့ကျွန်တော်ကပြောတယ်နောက်ခံရှိတဲ့နေရာတွေကျတော့ကျွန်တော်က negative space တွေလို့ပြောတယ်အဲ့တော့ဟုတ်ပြီပုံရင်းနဲ့နောက်ခံသဘောတရားလည်းရှိနေရပဲဒါကဘာဖြစ်လို့လိုတာလဲပေါ့နော်ဆိုတော့အဲ့လိုမျိုးမေးစရာရှိတယ်ဒီလိုမျိုးဘာဖြစ်လို့ခွဲပြနေဖို့လိုရလဲဆိုတော့အဲ့ဒါကြောင့်ဘာကြောင့်လဲဆိုတဲ့အခါကျတော့ကျွန်တော်ဥပမာလေးနဲ့တစ်ချက်ပြောပြသွားပြပါမယ်အဲ့တော့ကျွန်တော်ဒီပုံနှစ်ပုံမှာဆိုရင်ကြီးလိုက်မယ်ဆိုရင်ဘယ်ဘက်ကပုံမှာဆိုရင်ကျွန်တော်ကလင်းလို့လူသားနဲ့ငှက်လူသားပေါ့နော် backman နဲ့ backman တွေကိုကျွန်တော်ကနှစ်ခုတခါတသားလေးဆွဲထားတယ်အဲ့တော့ဒီပုံကြီးလိုက်တာနဲ့သူကကြီးရဲ့လူတွေအနေနဲ့ကကြောက်တန်းပြီးတော့နှစ်ခုလုံးတန်းမြင်သွားတယ်များသွားဖြစ်ပေါ့ဘာဖြစ်လို့လဲဆိုတဲ့အခါကျသူ့ရဲ့အရွယ်စားနဲ့ပမာဏတူတူပဲဖြစ်နေရဲ့အဲ့ဒါကြောင့်ဒီလိုပုံမှာဆိုရင်ပုံရိပ်နဲ့နောက်ခံကမကွဲဘူးပုံရိပ်နဲ့နောက်ခံမကွဲတဲ့အချိန်မှာနှစ်ခုလုံးကပုံရိပ်ဖြစ်လာတယ်အဲ့တော့နောက်ခံကမရှိတော့တဲ့သဘောမျိုးဖြစ်သွားတယ်အဲ့တော့ဒီလိုပုံမျိုးမှာဆိုရင်နေရာလုကဘာလဲဆိုတဲ့ဟာမျိုးကျွန်တော်ကတွားပြီးတော့အများကြီးတက်မှတ်နေလို့မရဘူးပေါ့နော်ကျွန်တော်ရဲ့အရင်တိတိကျကျထင်ရှားရေးမရှိဘူးအဲ့အတွက်ကြောင့်ကျွန်တော်ကနေရာပုံရိပ်တိုင်းမှာနေရာလုအနေနဲ့ရှိရဲတိုးတော့ပြောမယ်ဆိုကျွန်တော်အုံနောက်ကနေရာလွတ်နေတယ်မခံစားမိရဲ့အနေအထားမျိုးရှိတယ်။ဘာလို့အနေအထားမျိုးလဲဆိုတဲ့အခါကျတော့ပုံရင်းနဲ့ဒီပြောမယ်ဆိုဒီအရွယ်စားရဲ့ပမာဏတွေရာပုံရင်းနှစ်ခုလုံးကတူနေတဲ့အခါမျိုးကြရင်ကျွန်တော်ကနောက်ခံတွေကိုကျွန်တော်အုံနောက်ကမသိတော့ဘူးပေါ့နော်။ဆိုတော့ဒါပေမဲ့ဒီဘက်ပုံမှာကျတော့ဘာဖြစ်လဲဆိုတော့ပုံရိပ်ကကျတော့ဒီမြေခွေးကိုကျိုးကျွန်တော်ကပုံရိပ်လို့တတ်မှတ်မယ်ဒီမှာကျတော့ငှက်ပုံစံရှိတယ်ဒါတွေကပုံရိပ်တွေနောက်ခံအနေနဲ့ကျတော့ပိုပြီးများတဲ့ area ကျဲတယ်ဒီနှင်းတော်ယူတတ်မှတ်မယ်အဲ့တော့နောက်ခံနေမှာကျွန်တော်က shape တစ်ခုကိုကျွန်တော်တွေ့ရမယ်အဲ့တော့ negative shape လို့ကျွန်တော်ပြောလို့ရတယ်ဆိုတော့ဒီနေရာမျိုးကျရင်ကျွန်တော်ကနေရာလွတ်နေနဲ့တတ်မှတ်လို့ရတယ်ဒီမြေခွေးကိုကျတော့ကျွန်တော်ပုံရိပ်တစ်ခုအနေနဲ့တတ်မှတ်လို့ရတယ်ဒါတော့ပြောမယ်ဆိုရင်ကျွန်တော်ကပုံရိပ်နဲ့နောက်ခံနဲ့ပုံရိပ်ပုံစံရှိအစိပ်ပိုင်းနဲ့နေရာလွတ်တယ်ကွာခြားချက်ပဲဖြစ်တယ်
เนาะအဲ့တော့ကျွန်တော်ဒါဆိုတော့နည်းနည်းလေးဒီရောနည်းနည်းလေးရှင်းသွားမယ်လို့ကျွန်တော်ထင်တယ်ဆိုတော့နောက်ထပ်ကျွန်တော်ဒီနေရာလွတ်တွေကိုအသုံးပြုရမယ်အသုံးပြုတော့မယ်ဆိုတည်ထားခြင်းနဲ့နောက်တစ်ချက်ကကြောက်ပါလဲဆိုတဲ့ခါကျတော့ကျွန်တော်ကဒီတက်ရှိနေရာလွတ်တွေနဲ့တက်မဲ့နေရာလွတ်တွေဆိုပြီးကျွန်တော်ဒီဇိုင်းမှာ2မျိုးရှိတယ်အဲ့တော့ကျွန်တော်ဥပမာလေးနဲ့ကျွန်တော်တစ်ချက်ပြပြပါမယ်အဲ့တော့ဒီပုံကြည့်လိုက်မယ်ဆိုရင်ဒီပုံရဲ့ဟာကဒီမှာကျွန်တော်နေရာဒီပုံမှာဆိုနေရာလွတ်တွေရှိရဲတိုးတော့ကျွန်တော်ကနေရာလွတ်ကိုမခံစားမိဘူးဘယ်လိုမခံစားမိဘူးလဲဆိုတော့နေရာလွတ်ကိုတိတ်ပြီးတတိမထားမိဘူးပေါ့နော်ကျွန်တော်ကပုံရိပ်ကိုပဲအဓိကအားဖြင့်တတိထားမိတယ်အဲ့တော့အဲ့လိုမျိုးဒီနေရာလွတ်တွေကိုကျွန်တော်ကဘာလဲခေါ်လဲဆိုတော့တက်မဲ့နေရာလွတ်လို့ခေါ်တယ်ပြောမယ်ဆိုရင် passive space လို့ခေါ်တယ်အင်္ဂလိပ်လို့ဆိုရင်ဆိုတော့ passive space ရှိရဲဆိုတော့ passive space ကဘယ်လိုချင်းဒီမျိုးမှာဖြစ်လဲဆိုတော့အများအားဖြင့်ကျွန်တော်ကအမြဲတမ်းအကြောင်းကျွန်တော်ကဒီsorry ဒီအချိုးစားတူဟန်ချက်ညီမှုလို့ခေါ်ရဲကျွန်တော်ကဒီ symmetry ဟန်ချက်ညီမှုမှာ symmetrical ဟန်ချက်ညီမှုမှာ symmetrical balance မှာကျွန်တော်ကတွေ့ရတယ်အဲ့တော့ကျွန်တော် balancing နေကြရင်တော့ကျွန်တော်ဒီအကြောင်းလေးကိုနည်းနည်းလေးပို့ပြီးပြောပြပေးမယ်လောလောဆယ်ရောလောလောကူမှတ်ထားမယ်ဆိုကျွန်တော်ကအလဲဘိုးအခြေပြုရဲ့ဟန်ချက်ညီမှုတွေမှာဆိုရင်တက်မဲ့နေရာလို့တွေကိုကျွန်တော်တွေ့ရတယ်အဲ့တော့နောက်တဲ့ဥပမာတစ်ခုဒီပုံမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီပုံကြည့်လိုက်တာနဲ့ဒီမှာရှိတဲ့လိပ်ပြားလေးကအပေါ်ပြန်တက်တော့မယ်ဆိုတဲ့ခံစားမှုမျိုးပေးဆွဲနိုင်တယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့သူ့ကိုဒီလိုမျိုးစွာနည်းနည်းလေးစောင်းထားတဲ့အောက်လေးမှထားတဲ့အတွက်သူ့ရဲ့ဒီအရေးကြောင့် floating ဖြစ်နေရလဲပါရဲ့နောက်တစ်ခုကျတော့သူကအပေါ်ပြန်တက်တော့မယ်ဆိုရင်သူ့ကို space ပေးထားတယ်။ space ကနေပြီးတော့သူ့ကိုပြောရမယ်ဆိုဒီနေရာလောက်ကနေသူ့ကိုပြောရမယ်ဆိုကျွန်တော်ရဲ့ဒီ imagination ကိုပို့ပြီးတော့ဒီဟာပြန်တက်တော့မှာပါလားဆိုတဲ့အတွေးမျိုးကိုကျွန်တော်တို့ပို့ပြီးတော့ခံစားရသေးတယ်။ဆိုတော့ပြောရမယ်ဆိုဒီလိုနေရာလွတ်မျိုးကြကျွန်တော်ကဘာလဲဆိုတဲ့အခါဘယ်လိုခေါ်လဲဆိုတဲ့အခါကျတော့တက်ရှိနေရာလွတ်တွေလို့ခေါ်တယ်ပြောမယ်တနည်းအားဖြင့်ပြောမယ်ဆို active space လို့ခေါ်တယ်အဲ့တော့ design မှာဆိုရင် space တွေကိုအသုံးပြုတဲ့နေရာမျိုးတွေမှာဆိုရင်active space နဲ့passive space ဆိုပြီးရှိတယ်ဆိုတော့တက်ရှိနေရာလွတ်နဲ့တက်မဲ့နေရာလွတ်ဆိုပြီး2မျိုးရှိတယ်အဲ့တော့တက်မဲ့နေရာလွတ်တွေကကြတော့ကျွန်တော်ကနေရာလွတ်ကိုကျွန်တော်ရဲ့ design တွေမှာထည့်မတွေးထားဘူးကျွန်တော်ရဲ့ content တွေဒီ figure တွေကိုပဲပုံရိပ်တွေကိုပဲထည့်တွေးပြီးတော့ရေးဆွဲတဲ့အချိန်မျိုးဒီလိုမျိုး center ပို့ပြရဲ့ design တွေမှာဆိုရင်တက်မဲ့နေရာလွတ်တွေကိုတွေ့ရတယ်ဒါပေမဲ့နေရာလွတ်ရဲ့အခန်းကဏ္ဍကိုပါထည့်သွင်းပြီးရေးဆွဲတဲ့ design တွေမှာဆိုရင်တော့တက်ရှိနေရာလွတ်တွေကိုတွေ့ရတယ်ပြောရမယ်ဆိုတနည်းအားဖြင့်ပြောမယ်ဆို active space ကိုကျွန်တော်တွေ့ရတယ်အဲ့တော့ဒီနောက်တစ်ပုံမှာဆိုရင်တော့ပို့ပြီးရှင်းသွားမယ်အဲ့တော့ဒီမှာဆိုရင်ဒီကားကပြောရမယ်ဆိုရင်ပို့ပြီးသေးရဆိုတဲ့ခံစားမှုကိုကျွန်တော်တို့ပေးစမ်းနိုင်တယ်သေးရဆိုတာပမာဏဖြစ်တယ်အဲ့တော့ဒီပမာဏကြောင့်ဘယ်ဟာနဲ့သူ့ရဲ့အရွယ်အစားကိုဘယ်အရွယ်အစားနဲ့သွားတိုင်းတာလဲအချိန်မှာပမာဏကိုခံစားရလဲဆိုတော့ကြတော့ကားရဲ့အရွယ်အစားနဲ့ကျွန်တော်ကဒီနောက်ခံဒီ background ရဲ့နောက်ခံအရွယ်အစားကိုကျွန်တော်ကသွားတိုင်းတာဘာဖြစ်လို့သွားတိုင်းတာလဲဆိုတော့အကယ်၍ဒါကားကနောက်တစ်စီးရှိရဆိုရင်အဲ့တစ်စီးပေါ်မှာမူတည်ပြီးကျွန်တော်ကတိုင်းတာမှာဖြစ်တယ်ပမာဏကိုတိုင်းတာမှာဖြစ်တယ်သို့တော့တိုင်းတာစရာပမာဏမရှိတဲ့အတွက်ကြောင့်တိုင်းတာစရာနောက်တဲ့ဒီအရွယ်အစားနောက်တစ်ခုမရှိတဲ့အတွက်ကြောင့်ကျွန်တော်ကနောက်ခံတဲ့ figure နဲ့ပုံရိပ်နဲ့ဒီ background တွေကိုနောက်ခံတွေကိုတွားပြီးတိုင်းတာတယ်အဲ့တော့သူ့ကိုသေးရလို့ခံစားရတယ်အဲ့တော့သေးရလို့ခံစားရသေးတယ်ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီမှာရှိတဲ့နေရာလွတ်တွေကကျွန်တော်တို့ပံ့ပိုးပေးထားတဲ့အတွက်ကြောင့်ဖြစ်တယ်အဲ့တော့အဲ့လိုနေရာလွတ်တွေကိုကျွန်တော်ကတက်ရှိနေရာလို့ active space လို့ကျွန်တော်ကသတ်မှတ်တယ်ဆိုတော့ကျွန်တော်တို့ design တွေမှာဆိုရင် symmetrical balance လို့ခေါ်တဲ့အချိုးစားတူဟန်ချက်ညီမှုတွေမှာဆိုရင်ကျွန်တော်က passive space တွေ့ရတယ်ဒါပေမဲ့ asymmetrical balance လို့ခေါ်တဲ့အချိုးစားမတူပဲဟန်ချက်ညီအောင်လုပ်တဲ့နေရာမျိုးတွေမှာကြာရင်ကျွန်တော်က active space ကိုတွေ့ရအသက်ဝင်တဲ့နေရာလွတ်တွေကိုတွေ့ရတယ်ဒါကတော့ပြောမယ်ဆိုနေရာလွတ်တင်မှာရှိရဲ့active နဲ့ passive space ရဲ့အကြောင်းပဲဖြစ်တယ်အဲ့တော့ကျွန်တော်ဒီနေရာလွတ်တွေနဲ့ပတ်သက်တဲ့နောက်တစ်ချက်ကိုကျွန်တော်ဆက်ပြီးပြောပြပါပေးမယ်အဲ့တော့နောက်တစ်ချက်ကဘာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ကကျွန်တော်တို့ design တွေမှာဆိုရင်space တွေကိုအသုံးပြုရဒီနေရာလွတ်တွေကိုအသုံးပြုရအချိန်မှာကျွန်တော် design တွေကိုဖြစ်ပေါ်စေတဲ့အခြေအနေ၄မျိုးရှိတယ်။အဲ့ဒါဘာလဲဆိုတဲ့အခါကျတော့ကျွန်တော်ဒီပထမဆုံးဟာကျတော့ရိုးရှင်းမှုဆိုတာကြတော့ကျွန်တော်ရဲ့နေရာလွတ်တွေကိုအသုံးပြုခြင်းအပြင်ကျွန်တော်တို့ design တွေပို့ပြီးတော့ရိုးရှင်းလာတယ်။ပို့ပြီးတော့ရှင်းလင်းဖြစ်လာတယ်။တိုးတော့အခုဒီစပိန်ပေါ့နော်ဒီဘိန်းတစ်ဘိန်းနဲ့ရှိတဲ့စပိန်မှာဆိုကြည့်လိုက်ရင်ကျွန်တော်ကနောက်တစ်ခုနဲ့ကျွန်တော်ကြည့်မယ်ဆိုရင်အနည်းဆုံးပေါင်ဝင်မှုတော့နောက်တစ်ဆင့်ပေါ့နော်အဲ့တော့ပထမတစ်ဆင့်မှာကျတော့ရိုးရှင်းမှုဆိုတာစပိန်ကစပိန်ရဲ့တီးကရည်ရွယ်ချက်ကဘာလဲဆိုတဲ့အခါကျတော့တနေရာနဲ့တနေရာကိုလုံခြုံနဲ့တွားနိုင်ရမယ်ဒါသူ့ရဲ့ transportation လို့ပြောရဲကျွန်တော်ဒီတည်ယူပို့ဆောင်ရေးရှင်တွေရဲ့အဓိကအချက်ပေါ့နော်တနေရာနဲ့တနေရာကိုတွားနိုင်ရမယ်လုံခြုံဖြစ်ရမယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်ကပြောမယ်ဆိုသူ့ရဲ့အမြင်အားဖြင့်ဆိုရင်သူကပို့ပြီးတော့ရှင်းသွားတယ်တနေရာနဲ့တနေရာနဲ့ထပ်တွားနိုင်တယ်ဒါပေမဲ့သူကလုံခြုံတိတ်မရှိဘူးတိုးတော့သူကအမြင်အားဖြင့်ရှင်းသွားတယ်အဲ့တော့အဲ့လိုမျိုးဟာမျိုးကျွန်တော်ကကြောက်ရိုးရှင်းမှုလို့ခေါ်တယ်ရိုးရှင်းမှုကပြောမယ်ဆိုရင်တက်နိုင်တယ်များအနည်းဆုံးကိုရှော့ချလိုက်တာအနည်းဆုံးကိုရှော့ချလိုက်တယ်ရှင်းသွားရင်ပြီးတော့သူကသူ့ရဲ့ဒီအဓိကရည်ရွယ်ချက်တွေပါသူမတည်ဘူးအဓိကသူအမြင်ရှင်းသွားဖို့ပဲအဲ့လိုကိစ္စမျိုးအဲ့လိုအခြေအနေမျိုးကျွန်တော်ကရိုးရှင်းသွားတဲ့အခြေအနေတစ်ခုလို့ကျွန်တော်ပြောလို့ရတယ်ဒါပေမဲ့ minimalism လို့ခေါ်ရင်အနည်းဆုံးပါဝင်မှုမှာကြာတော့သူက
သူ့ရဲ့ဒီအဓိက function ပေါ့ပြောမယ်ဆိုသူ့ရဲ့ဒီအလုပ်လုပ်ရမယ့်ကိစ္စတခုကိုသူကပါဝင်သမျှထဲမှာအနည်းဆုံးသူတတ်မှတ်တယ်ဥပမာအားဖြင့်ဆိုရင်ပြောမယ်ဆိုရင်ဒီစပိန်ကတနေရာနဲ့တနေရာသွားဖို့လို့မြင်မြန်ဆန်သွားဖို့ဘိန်းနှစ်ဘိန်းပါမယ်ဟန်ချက်ညီသွားမယ်တက်တောင့်တက်သွားနိုင်ရမယ်ဘိန်းနှစ်ဘိန်းနဲ့ဆိုရင်တဘိန်းနဲ့သက်ဆိုင်နှစ်ဘိန်းကပို့ပြီးတက်တောင့်တက်ဖြစ်နိုင်တယ်နောက်တစ်ခုကျတော့နှစ်ဘိန်းကပို့ပြီးတော့လုံခြုံမှုကိုပေးနိုင်တယ်ဆိုဒါဆိုတော့ဒါပြောမယ်ဆိုအနည်းဆုံးပါဝင်မှုဆိုတာဒီလိုဟာမျိုးကိုပြောဖြစ်တယ်အဲ့တော့ဒါကြောင့်ဒီဇိုင်းရဲ့နှစ်ဆင့်ဖြစ်ပြီးတော့ကျွန်တော်တို့ဒီ space သုံးတဲ့ခါကျရင်တွေ့ရနှစ်မျိုးဖြစ်ပြီးတော့နောက်ထပ်တစ်မျိုးကကြောက်ပါလဲဆိုတဲ့ခါကျတော့ essentialism လို့ခေါ်တယ်ကျွန်တော် minimalism နဲ့ essentialism မှာပါကွာလဲဆိုတဲ့ခါကျတော့အနည်းဆုံးပါဝင်မှုနဲ့လိုအပ်တည်တာပါဝင်မှုကကြတော့မတူဘူးပေါ့နော်အဲ့တော့ဥပမာအပြကျွန်တော်ဘာလို့အဒီပြောရမလဲဆိုတဲ့ခါကျတော့ကျွန်တော်ဒီတတိတယောက်ကပေါ့နော်တတိတယောက်ကသူကပစ္စည်းတစ်ခုဝယ်မယ်ဆိုရင်ပစ္စည်းတစ်ခုဈေးအတက်တာဆုံးတက်တာနိုင်တယ်များတက်တာအောင်ဝယ်ရင်သူကအဲ့ဒါ minimalism သူကပြောမယ်ဆိုဒီဈေးကဥမာဆက်ပြတော့တလုံးဆိုရင်ဆက်ပြတော့ကဟို90တန်းအနည်းဆုံးဆို90တန်းဝယ်လိုက်မယ်ဒါဆိုရင်ဒါသူက minimalism သူကအနည်းဆုံးကိုပဲသူအသုံးချရလူပေါ့နော်အဲ့တော့ဒီဇိုင်းမှာဆိုလဲလိုမျိုးပဲအဲ့ဒါမျိုး minimalism လို့ခေါ်တယ်အဲ့တော့ဒါပေမဲ့ essentialism ကြောင့်အဲ့လိုမဟုတ်တတိဖြစ်နေတဲ့အတွက်ကြောင့်သူကတတိနဲ့လာရောညီတွေရှိရဲ့ဟာကိုတုံမယ်တိုးတော့အရင်သူကပြောမယ်ဆိုတတိကွာဆိုရဲဒီပုံစံမျိုးနဲ့အများကြီးတုံးတာမျိုးမဟုတ်ဘူးဒါပေမဲ့သူ့အနေထားနဲ့တင်းတော်တဲ့ဟာမျိုးကိုတုံးတယ်လိုအပ်တဲ့လောက်ကိုအသုံးပြုတယ်အဲ့ဒါမျိုးကျွန်တော်က essentialism လို့ခေါ်တယ်လိုအပ်တည်တာအသုံးပြုတယ်ဆိုတော့ဒီဇိုင်းမှာလည်းအဲ့လိုအခြေအနေမျိုးလေးရှိရဲအဲ့တော့ကျွန်တော်ကပြောမယ်ဆိုဒီသဘောတရားတွေကိုနည်းနည်းလေးကျွန်တော်တုံးသက်နိုင်နေဆိုရင်ကျွန်တော်ဒီဇိုင်းเนี่ยပို့ပြီးတော့ဒီနေရာလွတ်တွေကိုအသုံးပြုတဲ့ခါကျရင်ပို့ပြီးတော့ကျွန်တော်ကဘယ်လိုအခြေအနေလောက်ကိုကျွန်တော်တုံးတင်နေဆိုတဲ့ဟာမျိုးကိုကျွန်တော်ပို့ပြီးသိလာနိုင်တယ်အဲ့တော့နောက်တစ်ခုကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့က over degree ကကြတော့အလွန်ကျွံလာစင်တာဆိုတော့ပြောမယ်ဆိုရင်ခုနလိုမျိုးတတိဥပမာနဲ့ပြောမယ်ဆိုသူဆက်ပြအောင်လုံးဝဈေးကြီးဆုံးဆိုမှတုံးတယ်လုံးဝ decorate ဟိုပြောမယ်ဆိုဆက်ပြအောင်ရွှေမှာ carrot တွေပါတာတို့ဘာမလိုအပ်ဘူးပေါ့နော်ဒီကိစ္စမှာမလိုအပ်ဘူးဒါပေမဲ့သူ့ကိုပိုပြီးလူထင်ကြီးသေးတာဒါမှမဟုတ်ပိုပြီးတော့ကြွားသွားပိုပြီးရှုပ်ထွေးလာကိစ္စမျိုးကိုကျွန်တော်က over degree ဖြစ်တယ်လို့ခေါ်တယ်အဲ့တော့ကျွန်တော်ဒီစပိန်ဥပမာအနေနဲ့ကြည့်မယ်ဆိုရင်လည်းဒီစပိန်ကဆိုရင်ဒီ minimalism စပိန်ကိုကြည့်လိုက်မယ်ဆိုစပိန်သွားလို့ရတယ်ပြီးပြီဒါပေမဲ့ essentialism မှာကျတော့စပိန်တော့ဟုတ်တယ်ဒါပေမဲ့တနေရာနဲ့တနေရာသွားဖို့တော့သူကမြင်မြန်သွားနိုင်အောင်ပြိုင်မင်းသဘောမျိုးဖြစ်လာတယ်ဒါပေမဲ့သူ့မှာ degree ဖြစ်တဲ့ပုံစံမျိုးမပါဘူးသူပုံပေါ့သွားရဲ့စပိန်တစည်းရဲ့ပုံပေါ့ပါမှုနဲ့ဒီအမြန်ဆန်ဖြစ်မှုကိုပဲသူကပို့ပြီးတော့ emphasize ပို့လုပ်တယ်ပို့ပြီးတော့ဦးစားပေးတယ်အဲ့တော့အနည်းဆုံးပါဝင်မှုထက်တော့ပိုကောင်းလာတယ်တိုးတော့လိုအပ်တည်ပဲပါဝင်နေတော့မယ်တိုးတော့ဘာဖြစ်လဲဆိုတော့နောက်တစ်ပိန်းမှာကြောက်ပါတော့ဟာလုံးဝဒီဇိုင်းတွေရောရှုပ်ရှက်တွေအကုန်လုံးကစာတွေရောဘာတွေရောဟိုပြောမယ် cover degree ပိုဆန်သွားရပေါ့နော်ဆိုတော့ဒီဟာကပြောမယ်ဆိုကျွန်တော်တို့ဒီဒီဇိုင်းမှာဒီကျွန်တော်ရဲ့ဒီနေရာလွတ်တွေကိုအသုံးပြုရခြင်းကြရင်အတွေ့ရတတ်တဲ့ပုံစံမျိုးဖြစ်တယ်အဲ့တော့ကျွန်တော်ဥပမာလေးနဲ့ကြည့်လိုက်မယ်ဆိုရင်ကျွန်တော်ပထမဆုံးဥပမာကကြတော့ကျွန်တော် simplicity ဒီ design ကိုကြည့်လိုက်တယ်ဆိုရင်ဒီနားဒီ design ကိုကြည့်လိုက်တယ်ဆိုကြည့်လို့ကောင်းတယ်ရိုးရှင်းတယ်ပထမကဒီစပိန်တပိန်နဲ့ရှိရဲ့ဘိန်းလေးလိုမျိုးပဲနောက်ပြီးတော့ तू ပို့ပြီးတော့အသက်ဝင်တဲ့ lighting တွေပါတယ်သဘောတရားရအောင် composition ရအောင် तू မိုက်တယ်တိုးတော့ तू ကသူ့ကိုကျွန်တော်ကအသုံးပြုမယ်ဆိုရင်ဥပမာကျွန်တော်ရဲ့ဒီ showroom တွေမှာထားထားရဲ့ဒီ show ဟိုပြောမယ်ဆို for show တဘောမျိုးလောက်ပဲသုံးလို့ရမယ် तू ကဘာ message မှ communicate မလုပ်နိုင်ဘူးအဲ့တော့ကျွန်တော်ကဒီဟာကိုပြောမယ်ဆိုရင်advertising design တွေကြော်ညာ design တွေမှာကျွန်တော်အသုံးမပြုနိုင်ဘူးအဲ့တော့ तू ကကြည့်ုံလောက်ပဲရှိတယ်အဲ့တော့ရိုးတဲ့သူတော့ကြည့်ုံလောက်ပဲရှိတဲ့အတွက်ကြောင့် communicate မလုပ်နိုင်ဘူးအဲ့တော့ design တစ်ခုရဲ့ဒီ communicate လုပ်ရမယ်ဆိုရဲဒီပြောမယ်ဆိုရင်အခြေခံချက်ကို तू ကမဖြည့်ဆည်းပေးနိုင်ဘူးအဲ့တော့နောက်တစ်ခုကကြောက်ပြောမယ်ဆို minimalism အဲ့တော့ဒီ night design မှာဆိုလဲ center alignment တူပဲအကုန်လုံးတိုးတော့ဒီမှာဆိုရင်ဒါဘာ brand ဆိုတာမျိုးပါလာတယ်ဘယ်လောက် model ပုံစံမျိုးပါလာမယ်နောက်ပြီးတော့သူနဲ့ပတ်သက်တဲ့အချက်လက်တွေပါလာမယ်တိုးတော့ဒီမှာကျတော့ဒီနှစ်ခုကိုကြည့်လိုက်မယ်ဆိုရင်ဒီမှာကကြောင့် simplicity ရိုးရှင်းနေတတ်မှတ်တယ်ဒါပေမဲ့ minimalism ကကြောင့်သူက design ဥပမာဆိုခုနလိုစပိန်ဖြစ်ရင်ပြီးရောဒါပေမဲ့သူစပိန်နဲ့ပတ်သက်တဲ့လိုအပ်တဲ့အချက်အကုန်ပါမယ်ဒီမှာဆိုလဲ design ဖြစ်ရင်ပြီးရော design နဲ့ပတ်သက်တဲ့ product ပုံပါမယ်သူရဲ့ brand identity ပါမယ်နောက်တစ်ခုကျတော့သူ copywriting တို့ပါတော့ဒီတပြင်းအချက်လက်တွေ content တွေပါလိမ့်မယ်ဆိုတော့ဒါကပြောမယ်ဆို design တစ်ခုရဲ့လိုအပ်တဲ့အချက်အကုန်ပါတယ်တိုးတော့သူ့ကိုထူးခြားစေတဲ့အချက်သူ့ကိုပို့ပြီးတော့တိတာစေတဲ့အချက်ပို့ပြီးတော့အားကောင်းစေတဲ့အချက်အဲ့လိုဟာမျိုးတွေမပါဘူးဆိုတော့ဒါမျိုးကြောင့်ကျွန်တော်က minimalism လို့ခေါ်တယ်အဲ့တော့နောက်တစ်ခုကကြောက်ပါလဲဆိုတဲ့ခါကျတော့ essentialism ကကြောက်ပါလဲဆိုတော့လိုအပ်တည်တာပါဝင်မှုအဲ့တော့ဒီ၃ခုမှာဆိုရင်ဒီ design ကကြတော့ကြီးလို့အကောင်းတယ်တိုးတော့သူ့မှာတိတ်ပြီးတော့
ပြောမယ်ဆိုရင်တိတ်ပြီးတော့သူ့ရဲ့ဒီ brand ကပါတယ်ပါဆိုတော့ content တွေမပါဘူးအဲ့တော့ तू ကပြောမယ်ဆို Yotion နဲ့ဆိုတဲ့ဟာမျိုးပဲရှိတယ်ဒီမှာကျတော့ minimalism မှာကျတော့အကုန်လုံးတော့ပါတယ်တိုးတော့ तू ကတိတ်ပြီးတော့စိတ်ဝင်စားဖို့မကောင်းဘူးဒီမှာကျတော့ဗာလဲဆိုတော့ Yotion တည်းရဲ့ဒါပေမဲ့ဗာလဲဆိုတော့အကုန်လုံးနဲ့လိုအပ်တဲ့ဟာကိုလည်းပို့ပြီးတော့ emphasize လုပ်တာဥမာအဖြစ်ဆိုရင်ဒီနာရီက diving သမားတွေအတွက် diver တွေအတွက်အသုံးပြုတဲ့နာရီဖြစ်တဲ့အတွက်ကြောင့် तू ကရေမြုပ်လေးနဲ့ထားတာတယ်ကျန်တဲ့ဟာလုံးဝ Yotion လေးပဲဆိုတော့ကျွန်တော်တို့ design တွေကိုအသုံးကျွန်တော်တို့ design တွေမှာပေါ့နော်နေရာလွတ်တွေအသုံးပြုရတဲ့အခါကျရင်လည်းနေရာလွတ်ကြီးတီးတန်းဆိုရင်တော့ကျွန်တော်ကပြောမယ်ဆိုဟာ Yotion တာပဲ less is more လို့ပြောကြတယ်နဲလေကောင်းတွေပဲလို့ပြောကြတယ်ဒါပေမဲ့အရင်နဲဝါတဲ့အခါကျရင်လည်းကျွန်တော်ကပြောမယ်ဆိုတိတ်ပြီးတော့စိတ်ဝင်စားဖို့မကောင်းတာမျိုးကိုဖြစ်လာနိုင်တယ်အဲ့တော့ကျွန်တော်ကဒီနေရာလွတ်တွေအသုံးပြုရတဲ့အခါကျရင်essential lesson ထဲမှာဒီ essentialism ဖြစ်ဖို့လည်းလိုတယ်နောက်တစ်ခုကျတော့ minimalism လိုမျိုးအချက်လက်တွေပြည့်စုံပြီးတော့ပို့ပြီးတော့နည်းနည်းလေးပို့ထူးခြားသွားမျိုးอ่ะကျွန်တော်တို့ design ကိုပို့ပြီးတော့ဆွဲဆောင်မှုလည်းရှိသလိုအချက်လက်လည်းပါဝင်တယ် Yotion နေတယ်အဲ့လိုအခြေအနေမျိုးอ่ะအကောင်းဆုံးအခြေအနေတစ်ခုဖြစ်တယ်ကျွန်တော်ဒီနေရာလွတ်တွေကိုအသုံးပြုမယ်ဆိုရင်ပေါ့ဆိုတော့တခါလေကြာရင်ကျွန်တော်ကဘယ်လိုအခြေအနေမျိုးဖြစ်သွားလဲဆိုတဲ့အခါကျတော့နေရာလွတ်တွေကိုကျွန်တော်ထည့်မသွင်းတော့နေရာလွတ်တွေကိုထည့်မသွင်းတော့အခြေအနေမျိုးကြာရင်ကျွန်တော်ကဘာလဲဆို over degrade ဖြစ်သွားကြတယ်အလွန်ကျွံအလားစင်မှုသဘောမျိုးပေါ့အဲ့တော့ဒီပုံမှာကြည့်လိုက်မယ်ဆိုရင်သူကဒီနာရီက contract အနေနဲ့လည်းကျွန်တော်အရင်အများကြီးပြပြသားမထွက်တော့ဘူးနောက်တစ်ခုကျတော့ဒီအပူစာသားတွေပေါ့နော်အလှဆင်တိုင်းဟာရကျွန်တော်တို့ရှုပ်ထွေးမှုတွေဖြစ်စေနောက်တစ်ခုကျတော့ဒီမှာကျွန်တော်တို့ micro space လို့ခေါ်တဲ့ဒီပြောမယ်ဆိုဒီနေရာလွတ်တွေထဲမှာပေါ့နော်အသေးစိတ်လိုက်ကြည့်မယ်ဆိုတဲ့အခါကျရင်ကျွန်တော်ဒီမှာဆိုရင်အဆင်မပြေရအများကြီးတွေ့ရတယ်ဒီ brand ဟာတွေဆိုလဲ legibility မဖြစ်ဘူးစလုံးတွေပြပြသားရှင်းလည်းမမြင်အောင်စသဖြင့်ပေါ့နော်ဆိုတော့ design မှာနေရာလွတ်တွေကိုထည့်သွင်းစဉ်းစားမယ်ဆိုရင်တော့ကျွန်တော်တို့ကပို့ပြီးရှင်းလင်းတာရနိုင်တယ်တိုးတော့စိတ်ဝင်စားဖို့ကောင်းအောင်ဆိုရင်တော့ကျွန်တော်က essentialism ဘက်ကိုပို့ပြီးသွားရမျိုးပိုကောင်းတယ်ဒါပေမဲ့ over degrade မဖြစ်သွားဘူးလို့လေ over degrade ဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ design ရှုပ်ထွေးပြီးတော့ဖေးအောင်ကျွန်တော်ပြောချင်မယ်မတိပဲဖြစ်သွားနိုင်တယ်ဆိုတော့ဒါရောပြောမယ်ဆိုကျွန်တော်ရဲ့ဒီနေရာလွတ်တွေနဲ့ပတ်သက်တဲ့အသုံးပြုပုံနဲ့တည်ထားတဲ့အချက်လက်တွေပဲဖြစ်ပြီးတော့ကျွန်တော်ဒီနောက်တဲ့သင်ခန်းစာတစ်ခုဖြစ်တဲ့ကာလာပြောအယောင်နေတဲ့အကြောင်းကိုကျွန်တော်နောက်တဲ့ဗီဒီယိုတစ်ခုမှာဆက်ပြီးတင်ပြသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ